Ladies and gentlemen, guys and girls, my name is Juan Fagulo and I'm from 72 Golder. At dot ကျွန်တော်ဒီတင်ကတော့မှာ number 1ကဘာလို့မှာလဲဆိုတော့ဒီ database ရဲ့ data ကိုဖြတ်မယ်ပြီးအရင်တင်ကတော့ကျွန်တော်မှာခဲ့လေးကို update နောက်တစ်ခေါက်ပြန်လုပ်ကြည့်မယ်အဲ့တော့ data ကိုဖြတ်မယ်ဆိုတော့ကျွန်တော် update မဟုတ်တော့ delete ကိုရောက်လာပြီနော် delete ကိုရောက်လာပြီဆိုတော့ကျွန်တော် delete လုပ်မယ်ဆိုတော့ delete လုပ်မယ် ID ကိုပေးလိမ့်မယ်၎င်း ID ကိုမှာကျွန်တော်ကလှမ်းပြီးတော့ဒီမှာvar modular obj id ဆို object id လို့ချက်ခေါ်ထားမယ်ပြီးရင်အဲ့ကောင်ကိုကျွန်တော်လာပြီးတော့ underscore id ဆိုပြီး select မှတ်ပြီးတော့သူက mongojs ကနေပြီးတော့ dot ဆိုပြီးတော့ object id ကိုလမ်းဖမ်းမယ် object id ရဲ့ဘယ်ရရမှာဆိုတော့ request ကနေ parameter အနေနဲ့ပို့လိုက်တဲ့ id အမှ okay နော်အဲ့တော့ဒီကောင်တစ်ခုပြီးသွားရင်ကျွန်တော်ကအဲ့ဒါဆိုစပြီးတော့ကျွန်တော် remove လုပ်လို့ရတယ်ပြီးတော့ db ကို delete လုပ်တာကို remove လုပ်တယ်လို့ပဲပြောရနော် my duty.img.im ကို remove ဆိုပြီးတော့ဘယ် id ကို remove လုပ်မှာလဲကျွန်တော်ရဲ့ object obj id object id ကိုပေးလိုက်ပြီးရင်ကျွန်တော် remove လုပ်ပြီးတော့ callback function တစ်ခုကိုတို့ပြန်ပေးလိုက်မယ်၎င်း callback function မှာကျွန်တော် return result ခေါ်ထားပြီးတော့ arrow operator နေနေမယ် enter လာခေါ်လိုက် why oh sorryဆို arrow operator ဆို function နဲ့တုံးလေး arrow operator နဲ့တုံးလေးဆို arrow function နဲ့တုံးလေးဆိုတော့သူကလဲသွားနော် okay အဲ့တော့ကျွန်တော်ဘာလုပ်ရမလဲ okay ဒီမှာ error ဖြစ်ခဲ့တယ်ဆိုရင်၎င်း error ကျွန်တော်အပြည့်ထုတ်မယ် response.sync ဆိုပြီးတော့data deleting your error လို့ပြီးမယ်မရှိခဲ့ရင်တော့ကျွန်တော် as မှာ response.sync ဆိုပြီးတော့data as you see as if you are one successfully deleted delete with the id of ဆိုပြီးတော့ဘယ် id ကိုဖြတ်တာလဲဆိုပြီးတော့ကျွန်တော်ကဘာ dollar sign တွေတော့ထည့်နေတာလို့ request.pims.parent.id ကိုပေးထားလိုက်မယ်နော် well done ရပြီနော်အဲ့တော့ကျွန်တော်လက်တွေ့တွားပြီးတော့ဟောဒီကောင် delete tutorial ကိုတစ်ချက်တွားပြီးတော့ id တစ်ချက်ပေးလိုက်မယ်နော်အဲ့ဒါမှလာပြီး post mount တစ်ချက်လာပြီးရင်ကျွန်တော်ဒီမှာလေးပြန်မ run တာ server ပြန် run တာ no more ကတော့ run ရတယ်နော်ကျွန်တော်အပြောင်းလဲလုပ်တာလည်းအတူတူ run တာကျွန်တော် queue size ကဘလို့ boost အခုကျွန်တော်က delete tutorial တစ်ချက်ခေါ်မယ်ကျွန်တော် delete လုပ်မဲ့ idea ကြတော့ဒီကျွန်တော် C++ ကအမှားရှိခဲ့တဲ့ကြောင့်တူတစ်ချက်ဖြတ်လိုက်မယ်အမှကျွန်တော် delete လို့တစ်ချက်ဖြတ်လိုက်မယ်ဟုတ်လားပြီးရင်ကျွန်တော် send ဆိုပြီးတစ်ချက်ထည့်လိုက်မယ်ဒီကအမှ request send လုပ်နေတယ်ချင်းနေကိုပြန်ပြီးတော့အော်ကြောင့် data successfully deleted with the id of the initial data ကိုဖြတ်လိုက်ပြီနော်အဲ့တော့ကျွန်တော်လာပြီးဒီမှာတစ်ချက် mongodb မှာတစ်ချက်လာကြည့်ကြည့်မယ်အားလုံး okay ညာတွေ့ရနိုင်မယ် well done တခုပြတ်သွားပြီနော်အဲ့တော့ကျွန်တော်ဘာလုပ်ကြည့်အောင်လဲဆိုတော့ဒီခေါက် do က python ကိုကျွန်တော်တို့ python ရှိတဲ့ id ကိုကျွန်တော် update လုပ်မယ်နော်အရင်တကယ်မှာ update လေးမှာကျွန်တော် data တခုပို့သွားတယ်နော်မှားတယ်လို့တော့မဟုတ်ဘူး data တခုပို့သွားအဲ့တော့ update လုပ်မယ်ဆိုတော့ဒီ app tutorial exam ဟုတ်ပါဘူး tutorial update tutorial update ကိုတစ်ချက်လာပြီး id ရယ် title ရယ်လင့်ရင်ပေးမယ်အဲ့တော့ကျွန်တော်က update လုပ်ချင်တာက update လုပ်ချင်တယ်ဆိုတော့ number 1ကဘယ်လိုတွားရမလဲအဲ့ဒီ tutorial update လေးကိုပွားမယ်เนาะအဲ့တော့ tutorial tutorial updated update id ကကျွန်တော်ကျွန်တော်ဖဲဒီ id လို့တစ်ချက်ပေးလိုက်မယ်အဲ့ဒီ id ဆိုတော့ဘယ်ရရလဲကျွန်တော် update လုပ်ချင်တဲ့ဒီ python တင်ခန်းစာအရာနော်၎င်း update id လေးကိုပေးပြီးရင်ကျွန်တော်က title တစ်ချက်ပေးမယ်ကျွန်တော် p1 python specifier special 1လို့ပြောမယ်ဒါကြောင့်ကျွန်တော် body ကိုလည်း python specifier special 1 dowlwd download လို့ပြောပြီးတော့ update လုပ်မယ် update လုပ်ကိုကျွန်တော်တစ်ချက်ပြမယ်เนาะကျွန်တော်အရင်တကတာမှားခဲ့တဲ့ id လေးကို update လုပ်ထည့်တာကိုဖြတ်လိုက်ပြီเนาะပြီးမှကျွန်တော်တို့မှာ send ဆိုပြီးတစ်ချက်နှိပ်လိုက်မယ်ခဏဆောင်ကြည့်data update this is successfully updated မှာတစ်ချက် live refresh လုပ်ပြီးကြည့်ကြည့်မယ်အစောကလို id column တစ်ခုပို့သွား sorry id key value တစ်ခုပို့သွားမရှိတော့တဲ့ python special 1 python special 1 download တယ် why done အဲ့တော့ကျွန်တော်အားလုံးပြီးသွားပြီအားလုံးပြီးသွားပြီဆိုတော့ကျွန်တော်ဒီတင်ခန်းစာကိုဒီမှာရက်တော့မယ်မြတ်ခင်မေးစုတစ်ခုပြောဖို့လိုတယ်ကျွန်တော်ကအခုက project အသေးလေးကိုစတင်ပေးနေရတယ်နော်အခုဒီ project လေးကိုကျွန်တော်က server side မှာကျွန်တော်လုပ်တင်တာအားလုံးလုပ်ပြီးသွားပြီအဲ့တော့ဒီမှာ client side ကနေလှမ်းလှမ်းပြီးမှ request လုပ်ကြည့်ရလဲအောင်မြင်နေ post mail နဲ့ request လုပ်တာလေအခုနောက်တင်ကြတာကြာရင်ကျွန်တော်က post mail ကိုမလုပ်တော့ဘူးနဲ့ကျွန်တော်လက်တွေ dia angular ကနေပြီးဒီ data တွေကို rendering လှမ်းလုပ်တော့မယ် share ပြောဖို့ကောင်းပါလေ angular project ကိုနောက်တင်ကြတာမှာစာပြီးတည်ဆောင်မယ်အဲ့တော့ကျေးဇူးများဒီမှာ wifi cooler ပါ centricooler.org ပါ